အခုတော့ Gen Z season အလဲရောက်ပါပြီ။ဒူဘိုင်နိုင်ငံမှာအလုပ်တွေးဆမေးမြန်းတဲ့ interview ဖြည့်ချိန်မှာတော့ online လေးလေးမှုတွေရှိနေတတာကြောင့်သတိထားသင့်တယ်ဆိုပြီးတော့လက်ရှိဒူဘိုင်နိုင်ငံမှာအလုပ်လုပ်နေတဲ့ Gen Z လူငယ်တယောက်ဖြစ်တဲ့မာယာမင်းကပြောပါလိမ့်။ဒူဘိုင်နိုင်ငံမှာလူငယ်တွေအတွက်ဘယ်လိုလုပ်ကိုင်ခွင့်လမ်းတွေရှိပါလဲ။အလုပ်လုပ်ခွင့်နဲ့အတူသတိထားရတဲ့ဒီ online လေးလေးမှုတွေကိုလည်းပြောပြပေးမယ့် Gen Z season ကိုမက်ခင်လေးက Gen Z ပြည်သက်တွေအတွက်ဆက်သွယ်မေးမြန်းထားပါတယ်ရှင်။Hey Gen Z တို့တက်ချင်ရောက်ပြန်ပြီနော် Gen Z တို့ရေဒီတစ်ပတ်တော့ဒူဘိုင်းမှာလုသွားလို့မယ်ဆိုလို့ရှိရင်စောင်းရင်ရှောင်းရင်ဘာတွေရှိကြလဲဆိုတော့အဲ့ဒီမှာလုံလုံနေညီမငယ်လူတယောက်နဲ့စကားပြောထားတယ် အရင်ဆုံးလာတော့မယ်ဆိုပြီးတော့စိတ်ဆုံးဖြတ်ထားလို့ရှိရင်တော့ language ပိုင်းပေါ့နော် communication အတွက်ကိုယ့်ဘက်ကဘယ်လောက်ပဲကိုလုံးမဲ့ possession အတွက် perfect ဖြစ်နေပါစေဒီ language ပိုင်းအဆင်မပြေဘူးဆိုလို့ရှိရင်ကတော့ဟိုကဝင်ဆက်မယ်မဟုတ်ဘူးပေါ့နော်အရင်ဆုံးပြင်ဆင်ထားတဲ့နာကတော့ language အပိုင်းမှာအော် language ပိုင်းတိတ်မရအောင်ဆိုလို့ရှင်သူတို့တွေကလည်းအဆင်ပြေတဲ့အလုပ်တွေထည့်ကျင်တယ်လို့တွေထည့်ပေးလိုက်မယ်။ဟိုအဲ့လိုမျိုးရှိရပေါ့နော်လာတဲ့သူတွေ agency တွေနဲ့ပြင်တယ်ဆိုလို့ရှင်လည်းကိုယ့်ဘက်က language မကောင်းဘူးဆိုလို့ရှင်ဒီ possession အမြင်ပိုင်းဆိုရင်လည်းဝင်ပြီးတော့တိုးနိုင်မှာမဟုတ်ဘူး။အဓိကတော့ language ပိုင်းပြင်ဖို့ပဲညီမတို့အားပေးရပေါ့နော်။ဒူဘိုင်းမှာလှုပ်ရှားမယ်ဆိုလို့ရှင် agency တွေကနေတဆင့်ရှာတာနဲ့ကုကူရင်ရှာတာဘယ်ဟာပို့ပြီးတော့အဆင်ပြေနိုင်မလဲ။agency ဆိုတာဒီလရင်လက်မှတ်ကအစအလုံးရတဲ့ဒီအဆုံးနေဖို့ထိုင်ဖို့အဆုံးအတွက် agency ရှိရယ်ဘယ်ဟာတွေကို recommend ပေးလဲဆိုလို့ရှင်လရင်လက်မှတ်ဝယ်တယ် visa လောက်တယ်အခန်းကားတယ်အဲ့လောက်ထိကိုပဲ agency နဲ့လှုပ်ဖို့ recommend ပေးပါတယ်အလုံးရှာတာတော့ကိုယ့်ဟာနဲ့ကိုယ်ရှာဖို့ပို့ပြီးတော့အဆင်ပြေတယ်ဘာလို့ဆို agency နဲ့အတည်ဆိုလို့ရှင်ကိုယ့်ဘက်ကနေပြီးတော့ choice လုပ်လို့မရဘူးကိုနေတဲ့နေရာနဲ့အလုံးနဲ့အရန်ဝင်းနေတာဖြစ်ရင်ဖြစ်မယ်အလုပ် possession မကောင်းတာဖြစ်ရင်ဖြစ်မယ်သူတို့ကရတဲ့အလုပ်ကိုထည့်ပေးလိုက်မှာပဲကိုကငင်းလို့မရတော့ကိုကလည်းကိုလာပြီးတော့အလုပ်ရှာတော့နည်းနည်းတော့ risk တော့များတယ်ဒါပေမဲ့ကိုအဆင်ပြေမဲ့ကိုနဲ့ကိုက်မဲ့အလုပ်ကိုကိုကလည်းကို choice လုပ်လို့ရတယ်ဆိုပြီးတော့ပိုတော့အဆင်ပြေရယ်ပေါ့နော်ကဲကိုတိုင်းလှူရှာမယ်ဆိုလို့ရှိရင် visa တက်တန်းကဘယ်လောက်ရလဲဘာတွေကိုပြင်ဆင်ထားရမလဲဒါအလုပ်ကလည်းအခုညီမတို့ visa 2 လအချိန်ရတယ်ဆိုတော့ visa ကိုညီမအဲ့လိုပဲအတီအမစီပေါ့နော် agency သဘောမျိုးအပ်လိုက်တယ်လက်မှတ်ကနဲ့ကိုဝယ်လိုက်တယ် passport ကတော့visit pv နဲ့ပေါ့နော် pv နဲ့လာဖို့အကြံပေးတယ်ဘာလို့ဆိုပြီးချင်းနဲ့လာမဲ့သူတွေဆိုလို့ရှိရင် immigration ကလည်းရှင်းရှင်းနိုင်တယ်ဒီပါထောက်ခံစာတွေတောင်းတာတွေပါရရှိပြီးတော့ဒီမလာခင်လည်းအခန်းအကျိုးမှားရတယ်ဘာလို့ဆိုရောက်ပြီဆိုတာနဲ့ကိုအခန်းကိုသွားပြီးတော့နားတော့မှာလေကဲအလုပ်တွေကိုဘယ်နေရာတွေကနေရှာကြမလဲတကယ်လို့များအင်တာဗျူးရခဲ့မယ်ဆိုလို့ရှိရင် online လိမ်လည်မှုအန်ဒီရကနေကင်းဝေးဖို့အတွက်ဘယ်လိုတွေရှောင်ရှားရမလဲဆိုတာကိုလည်းသူကပြပြထားတယ်။အလုံးရှောက်တာတွေကအများသောအားဖြင့် website ကနေပြီးတော့ပဲရှောက်ကြတယ်။အပြင်မှာ CV တွေပါသွားပေးလို့ရှိရင်လက်မခံကြတာများတယ်။ဒီမှာအကုန်လုံးက online နဲ့လုပ်နေကြတဲ့သူတွေဆိုတော့ website ကနေရှောက်ကြတယ်။ညီမတို့ဒီ LinkedIn, Indeed အဲ့လိုမျိုး application တွေ online website တွေအများကြီးရှိပါတယ်တချို့တွေကကြတော့ဒီ group တွေရှိတယ်ညီမတို့ Facebook မှာလေအဲ့လိုမျိုး group တွေမှာလည်းဒီ vacancy ရှိတဲ့အလုပ်တွေဆိုလို့ရှိရင်တင်ပေးကြတာတွေရှိတယ်အဲ့လိုမျိုးတွေဆိုလို့ရှိရင် HR email တွေပါတယ်ထိုက်ရိုက်ပါပြီးသားဆိုတော့ညီမတို့ email တွေထိုက်ရိုက်တွေရှောက်တယ် online website တွေကနေရှောက်တယ်အဲ့လိုရှိရင် interview တွေမှာလည်း scam တွေရှိတယ်interview ရပြီဆိုလို့ရှိရင်ကိုရတဲ့ company ကိုပြန်ပြီးတော့ جماعه တို့ Google မှာပြန်ရှာတယ်ဒီဟာတကယ်ရှိလားမရှိဘူးလားတချို့တွေကမရှိဘဲနဲ့ဖုန်းနေဆက်ပြီးတော့ခေါ်တယ်ဒီနေရာကိုလာခဲ့ပါဆိုပြီးတော့သူတို့ map ချပေးတယ် map ပြန်ပို့ပေးရပေါ့เนาะသူတို့ location ပို့တယ်ပို့လို့ရှိရင်ဟိုရောက်သွားလို့ရှိရင် interview ဖြည့်ရဖြည့်ပြီးလို့ရှိရင်ပတ်စံတောင်းတယ် interview ပို့ဘယ်လောက်ပေးပါဆိုပြီးတော့အဲ့လားဆိုလို့ရှိရင်အမဟုတ်တော့ scam နေဖြစ်သွားပြီပေါ့เนาะတချို့တွေက interview ပို့အဲ့လိုမျိုး200ပေး300ပေးဒီ Durham နဲ့ကို200ပေး300ပေးမပါဘူးလို့ပြောရင်တော့မင်းဘယ်လောက်ပါလဲ10ပါလားအဲ့10ပေးခဲ့ဆိုပြီးအဲ့လိုမျိုးတောင်းတာရှိတယ်အဲ့တော့အဲ့လိုမျိုးတွေမဖြစ်အောင်လို့လဲကို interview ရပြီဆိုတာနဲ့အဲ့ company နာမည်ကိုပြန်ရှာတေးကြရဲဟုတ်တယ်ဆိုလို့ရှင်သွားဖြည့်ပေါ့နော်မဟုတ်ဖ ೇನೆ ဆိုလို့ရှင်တော့ scam နေ interview မှာ meet up ပါတယ်လို့တို့တွေကပြီးလို့ရှင်အလုပ်တွေက passport တွေတင်ကြရဲအဲ့လိုမျိုးဟာရေဆိုလို့ရှိရင်လည်းအဆင်မပြေဘူးပေါ့နော်ညီမတို့စီမှာညီမတို့ကုမ္ပဏီလည်း passport ယူရဲဒါပေမဲ့ဒီ visa ရှောက်ပေးဖို့ပဲယူရဲပြီးလို့ရှိရင်ချက်ချင်း passport တွေပြန်ပေးတယ်တချို့အလုပ်တွေကြတော့မဟုတ်ဘူးအဲ့လိုမျိုးသူတို့နှစ်မပြည့်သေးဘဲထွက်သွားမှဘာညာကြောက်ပြီးတော့ passport တွေတင်ထားတာနှစ်နှစ်ပြည့်တော့မှပြန်ပေးတာတော့ဘာလို့အဲ့လိုမျိုးကြီးလည်းရှိရဲပေါ့နော်ဟိုအများကြီးတော့ကိုယ့်အနေကိုတော့လဲလဲဝဲဝဲရှိပြီးတော့တေချာထောင်းစီနေအောင်လို့လိုက်ပြီးပြန်ပြီးကြည့်တတ်မှတော့အဆင်ပြေမယ်ပေါ့နော်ကိုယ်တိုင်လှူရှာတဲ့သူတယောက်အတွက်ကုန်ကျစရိတ်တရားဘယ်လောက်ထိရှိနေလဲဒီကုန်မယ်ဆိုလို့ရှိရင် visa, link, လက်မှတ်
အခန်းကအ30ရက်30ရက်ဆိုတာလည်းတငယ်ချင်းနေနဲ့အတူတူဆိုလို့ရှိရင်ချက်စားပါညာဆိုလို့ရှိရင်တော့အများကြီးတော့မကုန်တော့ဘူးပေါ့အဲ့တော့ဒီဒေါ်လာ2000 2500ဆိုလို့ရှိရင်တော့ကိုယ်တိုင်လာမဲ့သူတွေကတော့ကောင်းကောင်းလောက်ပါတယ်လို့ကေဂျင်စီတွေဒီတစ်ပတ်ကတော့ဒီလောက်ပဲเนาะရှိတစ်ပတ်ဒီမှာလည်းဂျင်စီတို့တဲ့ဂျင်စီရှိနေတယ်เนาะဆက်ဆက်စောင့်ကြည့်ကြပါဦးတက်တာ